အလုံးအမင်းအပေါ်နေပြည်သူကြပါစေ user review tech channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်လူတွေတော်တော်များသိကျင်နေပြီးတော့လာလာမေးထားတဲ့ကိစ္စလေးတခုပြောပြမယ်ပေါ့နော်ဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ fake website တွေကိုဘယ်လိုမျိုးရှောင်ရှားမလဲပေါ့နော်ဒါမျိုးလေးကိုကျွန်တော်ဒီနေ့မှာတော့ဒါနည်းနည်း podcast လိုပုံမျိုးပြောပြပေးသွားမှာဖြစ်ပါတယ်ဗီဒီယိုဆုံးတဲ့အထိ like ပါကြည့်ကြည့်ခံစားမယ်ဆိုလို့ရှိရင်တော့တခုခုသိသွားမယ်လို့မျှော်လင့်ပါတယ်အခုပဲစလိုက်တာပေါ့โอเคဆိုတော့အစပြုရှင်းပြရမယ်ဆိုရင်တော့ဒါ fake website တွေဆိုတာဘယ်လိုမျိုးလဲဆိုတော့ဒါကျွန်တော်တို့ဂျီကိုပြဒါတစ်ခါကြရလို့ရှိရင် KB ကနေပြီးတော့မိုးဘိုးလွှဲတယ်တို့ပြီးလို့ရှိရင်ဒီ link လေးကိုနှိပ်လိုက်ပြီးတော့ဝင်လိုက်မယ်ဆိုလို့ရှိရင်တော့ဘာဒီပေါက်မှာတို့ iPhone 14 Pro Max ကိုဘယ်စီးနဲ့ပဲရပါမယ်အဲ့လိုမျိုး email ပို့လာလေးရှိတယ်ပြီးတော့ website တွေလည်းဒါရှိတယ်ပေါ့နော်အကိုကအဲ့ဒီမျိုးနှိပ်လိုက်တဲ့အခါကြလို့ရှိရင်ကျွန်တော်တို့ကအဲ့ဒီထဲဝင်သွားမယ်ပြီးလို့ရှိရင်တို့ကနေပြီးတော့ကိုယ့်ရဲ့account ကို access လုပ်ခိုင်းနေပေါ့เนาะအဲ့ဒီ access လုပ်ခိုင်းနေအခါကျလို့ရှင်ကိုကကိုယ့်ရဲ့ information တွေအကုန်လုံးကိုအဲ့ထဲကိုထည့်လိုက်ပြီးဆိုတာနဲ့ဒါကိုယ့်ရဲ့ data အချက်အလက်တွေအကုန်ပါသွားမယ်ပြီးလို့ရှင် bank account တွေပါထည့်ခိုင်းနေဆိုလို့ရှင်လည်းကိုကရောင်ရမ်းပြီးတော့အမှယုံပြီးတော့ထည့်လိုက်တယ်ဆိုလို့ရှင်အဲ့ဒီမှာကိုယ့်ရဲ့ data အချက်အလက်တွေအကုန်ပါသွားပြီးတော့ကိုယ့်ရဲ့ bank ရဲ့ပတ်စံတွေကိုလိမ်သွားမှာပေါ့เนาะဒီလိုမျိုးဟာတွေလည်းဒါခဏခဏဖြစ်တယ်ဒါကျွန်တော်တို့မြင်နေတွေ့နေရတယ်လည်းများတယ်ဟိုကျွန်တော်လည်းအရန်ကြီးသိရလို့လည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့ဒါကျွန်တော်သိသလောက်ကျွန်တော်ပြန်ပြီးတော့ဖတ်ထားသလောက် sharing လုပ်ပေးတာပေါ့ဆိုတော့အဓိကကကြတော့ဗျာကိုစီကိုဒီလိုမျိုးဥမာထားပါတော့ဘလောက်ဒေါ်လာတော့မင်းကကန်ဆယ်မဲ့ပေါက်ပါတယ်ဆိုပြီးတော့ကိုစီကိုဒီ email တစ်စောင်ဝင်လာရဲပဲထားအဲ့ဒီဝင်လာတဲ့ email ကိုကျွန်တော်ကဘယ်လိုဆစ်လို့ရလဲဆိုတော့သူပို့လာတဲ့သူ့ရဲ့ email address ကိုတေချာကြည့်လို့ရတယ်နံပါတ်1အချက်အဲ့ဒီတေချာကြည့်တဲ့ email မှာနည်းနည်းလေးကိုကစိတ်မတင်ငါစရာတွေပါရှိရဆိုလို့ရှိရင်ကိုထက်တိကျွမ်းနားလေတဲ့သူတွေကိုမေးကြည့်ပေါ့နော်ဒီလိုအီးမေးလ်တွေကတကယ်ရှိလားဒါမျိုးတွေကကိုယ့်စီရောတကယ်ပို့တက်လားအဲ့လိုမျိုးကြလို့ရှိရင်ကိုယ့်ထက်တိတက်နားလေတဲ့ဒီ ID သမားတွေပဲဖြစ်ဖြစ်ဒီ website သမားတွေပဲဖြစ်ဖြစ်တို့တွေကပို့ကြည့်တယ်ဆိုလို့ရှိရင်တော့ပို့တိတယ်ဆိုလို့ရှိရင်တော့ကိုယ့်ကိုပြောပြလိမ့်မယ်အကြောင်းမှာကိုသူနဲ့ဆွေးနွေးတိုင်မှာပေါ့နော်ဒါကနံပါတ်1အချက်နံပါတ်2အချက်ကကြတော့ပုံစံတူနီးပါချွတ်ချွတ်တူနေတဲ့ ID နဲ့ဝင်လာတာရှိတယ်ဥမာဗျာကျွန်တော်တို့ဒီကုမ္ပဏီတခုပေါ့နော်ဒါကုမ္ပဏီနာမည်တော့ကျွန်တော်ထည့်မပြောတော့ဘူးဒါပြောလို့လည်းမကောင်းလို့ပေါ့နော်အဲ့ဆိုဒီနေရာလေးကိုကျွန်တော်ဘလာဘလာလို့ထားလိုက်မှာဗျာအဲ့ဒီဘလာဘလာကုမ္ပဏီကနေပြီးတော့ဆက်သွယ်တယ်ပေါ့အဲအဲ့ဒီတော့ www.blablabla.com ဘာညာဆိုပြီးတော့အဲ့ဒီမျိုးဟာကြီးနဲ့ပုံစံတူညီပါကြီးနဲ့ချွတ်ချွတ်လာတဲ့ ID နဲ့ရှိတယ်အဲ့လိုကြားလို့ရှိရင်လည်းကိုကဘလို့ကြည့်လို့ရလဲဆိုတော့ဒီ www.blablabla.com ပြီးသွားပြီဆိုလို့ရှိရင်အနောက်က slash ရဲ့အနောက်မှာသူတို့ရဲ့တကယ်ဟုတ်တဲ့ ID နဲ့တကယ်မဟုတ်တဲ့ ID ဆိုပြီးတော့အဲ့လိုမျိုးစစ်လို့ရတာလည်းရှိတယ်ပေါ့နော်အဲ့ဒီဘက်မှာလည်းဒီလိုပဲကိုကနည်းနည်းတိတက်နားလဲပြီးတော့နည်းနည်းလေးနှစ်နှစ်ဆက်ရှိရလူဆိုလို့ရှင်တော့တန်းတည်တယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကိုကတိတ်လည်းမသိဘူးနည်းနည်းဇူဇွာဖြစ်နေတယ်ဆိုရင်တော့ကျွန်တော်ပထမပြောခဲ့တဲ့နေ့တိုင်းပဲကိုထက်တိကျွမ်းနားလဲတဲ့သူကိုမေးကြည့်အဲအကြမ်းမှပဲကိုကဒီဟာတွေယုံလို့ရလားမယုံလို့ရလားဒါကိုကကိုစဉ်းစားဆုံးဖြတ်ပေါ့နော်ဒါဘာဖြစ်လို့ဆိုတော့တချို့အရာတွေကြောင့်ကျွန်တော်ဘလောက်ပဲလိုက်ပြောပြောကိုတိုင်ဆုံးဖြတ်တာနဲ့ကိုပိုင်ဉာဏ်နဲ့စဉ်းစားတာပို့ပြီးတော့ဒါဖြစ်နိုင်ခြေရှိတယ်ပေါ့နော်အဲပြီးတော့ကိုယ့်ရဲ့ဒီပို့လာတဲ့လူရဲ့စာအသွားလာရေးသားလေးကြီးကြီးပေါ့နော်ပြီးတော့ဘယ်ဝယ်ရဲဝင်ရမယ်အဓိကတော့ဗျာကိုယ့်ရဲ့ information တွေကိုယ့်ရဲ့ဒီ bank ဒီ statement တွေဘာညာတောင်းနေဆိုလို့ရှိရင်ကျတော့ဒါကမဟုတ်ဖို့ကတရားမှာဆိုရင်90လောက်သေချာတယ်ပေါ့နော်အဲ့ဒါကြောင့်အဲ့လိုမျိုးဟာတွေဘာတောင်းနေဆိုလို့ရှိရင်လည်းဒါသေချာစဉ်းစားဆုံးဖြတ်ပြီးတော့လုပ်ဖို့လိုတယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုကပြီးပြီးရောပြလိုက်တယ်ဆိုလို့ရှိရင်တော့ကိုစူးစမ်းပန်းသားနဲ့ချစ်ကုန်ပြီးတော့စုထားတဲ့ပတ်စံတွေစူးစမ်းရှာထားတဲ့ပတ်စံတွေကပါသွားမှဖြစ်တဲ့အတွက်ကြောင့်ဒါမျိုးကိုလည်းကျွန်တော်က view site စေချင်တာပေါ့နော်အဲပြီးတော့ကျွန်တော်တသက်စာရဲ့သတိပေးချင်တာရှိပါတယ်ဘာဖြစ်ဖြစ်ဒီအခုနောက်ပိုင်းငွေလွှဲတယ်တို့ဘာလို့မှဆိုလို့ရှိရင်လည်းဒီ remark တို့ဒီ notes တို့မှာတခြားလေးထည့်ပြီးတော့ကျွန်တော်ရေးစေချင်တယ်ဘာလို့လဲဆိုတော့အခုနောက်ပိုင်းသိရတဲ့အတိုင်းပေါ့နော်လူလိန်နေရာလည်းများတယ်အဲကြောင့်တော့ကိုကအဲ့လိုမျိုးလိန်နာပါညာမခံရခြင်းဘူးတစ်ခုခုလည်းဟိုရှင်းပြရတာလွယ်ပြားဥမာတခုခုကိုပစံမှားရဲမိတယ်လို့ပျောက်သွားတယ်လို့ဆိုလို့ရှင်တော့မှာကိုက notes တွေ remark တွေထည့်ထားတဲ့အတွက်ကြောင့်ကိုတေချာအလွဲတကူပြန်ရှာပြီးတော့ဒီ evidence နဲ့တကွပြန်ပြလို့ရတာပေါ့နော်အဲ့လိုဟာရှိတဲ့အတွက်ကြောင့်လည်းအဲ့ဒါလေးတွေကျွန်တော်သတိထက်ချက်စေချင်ပါတယ်အဲ့ဆိုတော့ကျွန်တော်ဒီနေ့ပြောသွားတဲ့ဒီအကြောင်းအရာလေးတွေကိုဒါလိုက်ပါလုပ်ပြီးွားလို့ရှင်တော့လူချင်းမင်းတို့အနေနဲ့ဘာဖြစ်ဖြစ် knowledge တခုရသွားပြီးတော့ကိုအနေနဲ့လူလိန်နေရနေအလိမ်မခံရမယ့်နည်းလေးတခုတော့ရသွားမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဒီနေ့ video လေးကတော့လောက်ပါပဲအဲတခုပြောနေတာရှိတယ်ဆိုလို့ရှိရင်တော့အောက်က comment မှာဝင်ပြီးတော့ရေးသွားပြလို့ရပါတယ်ကျွန်တော်အချိန်ရတယ်ဆိုလို့ရှိရင်တော့ဝင်ဖတ်ပြီးတော့ပြန်ပြောပြမှာပေါ့နော်မရဘူးဆိုလို့ရှိရင်တော့ကျွန်တော်ပေါင်းပြီးတော့မှပဲအကုန်လုံးမေးထားတဲ့မေးခွန်းတွေကိုအကုန်လုံးပေါင်းပြီးတော့မေးချင်အောင်မေးဖြေချင်အောင်ဖြေဆိုပြီးတော့ကျွန်တော်ပြန်ပြီးတော့အဲ့လိုမျိုးလေးလုပ်ဝင်မှာပေါ့နော်ဒီလောက်ပါပဲ
ကျွန်တော်ဒီ channel လေးကိုကြိုက်နေတဲ့ဆိုလို့ရှိရင်တော့ထုံးသနိုင်မယ် like and subscribe button နဲ့နေပြီးတော့ကူညီပေးပါကြည့်ကြည့်ပေးခဲ့ကြတဲ့တူဦးတယောက်ချင်းစီတိုင်းတော့လည်းကျွန်တော်ကကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနဲ့ပဲနောက်ထပ် video ကူကြမှာပြန်လည်ဆုံနေကြတာပါ။